ခုမဆက်ကိုတိမ့်တယ်မဆက်ကိုတိမ့်ပြီးတိမ့်လို့ရတဲ့မြို့တိုင်းကိုတိမ့်မယ်လက်ကောကိုတိမ့်မယ်ကရပိနေကိုတိမ့်မယ်ပြီးနေပြီးတော့ကိုတိမ့်မယ်ကျွန်တော်တို့ရဲ့ယူမချက်ကတနိုင်ငံလုံးတိမ့်ဖို့ဖြစ်တယ်စစ်အာဏာရှင်စနစ်တနိုင်ငံလုံးမှာပြုတ်ကျဖို့ဖြစ်တယ်ဒါကကျွန်တော်တို့ဖွဲ့စည်းရဲ့ယူမချက်ပတ်သက်ဖြစ်တယ်1994ခုနှစ်ကတည်းကစစ်တပ်နဲ့အပြစ်ခတ်ရစဲတုတ်ခဲ့တဲ့ဂရင်းဒီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတအူကလလာဒါဟာအခုချိန်မှာတော့အာဏာသိမ်းစစ်ကောင်စီကိုပြန်တိုက်နေပါပြီ။ကလလာဒါအနေနဲ့အပြစ်ရဲ့ကာလအတွင်းမှာစစ်တပ်ရဲ့ဖိအားပေးမှုကြောင့်တရင်နှင်းရင်းကိုနေကြားဆောင်တက် PG အဖြစ်ပြောင်းလဲဖွဲ့စည်းပေးခဲ့ရပါတယ်။အခုအာဏာသိမ်းစစ်ကောင်စီကိုပြန်လဲတိုက်ခတ်တဲ့အချိန်မှာ PG တရင်နှင်းရင်းဟာမိခင်အဖွဲ့စည်းဖြစ်တဲ့ကလလာဒါနဲ့ပြန်လဲပေါင်းစည်းပြီးတိုက်ပွဲဝင်နေပါတယ်။တနွေမြေအရှိတ်ကံထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့မဲဆက်ကိုတင်းယူနိုင်မှုအတွက်ဂျွန်လ23ရက်နေ့ကလေးကမဟာမိတ်အဖွဲ့အစည်းတွေနဲ့လက်တွဲပြီးကလလာဒါဟာတိုက်ပွဲတွေကိုဖော်ဆောင်နေခဲ့တာပါဒီတိုက်ပွဲကာလအတွင်းမှာစစ်ကောင်စီဘက်ကတရင်မှုဒုတရင်မှုအပါအဝင်တပ်သားအများအပြားလက်နက်ချခဲ့တယ်ဆိုတဲ့သတင်းစစ်တပ်ရဲ့ချက်လက်ရင်ကိုပစ်ချနိုင်ခဲ့တယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာခဲ့ပါတယ်ဒီအခြေအနေတွေအပါအဝင်စစ်ကောင်စီကိုကလလာဒါအနေနဲ့ဘာကြောင့်ပြန်တိုက်ဖို့ဆုံးဖြတ်ခဲ့တာလဲစတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးပြောရေးဆိုခွင့်ရှိသူရဲဘော်လော်ရင်စုကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာအရင်ဆုံးဂရင်းဒီပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးလို့ခေါ်တဲ့ကလလာတာရဲ့လက်ရှိအင်အားနဲ့တပ်ဖွဲ့စည်းပုံအကြောင်းကိုပထမဆုံးသိကြပါတယ်ခင်ဗျာအခုလက်ရှိပြင်တာကတော့ကျွန်တော်တို့တပ်ရင်း9ရင်းရှိပါတယ်အဲ့တော့တပ်ရင်း9ရင်းကျွန်တော်တို့တပ်ရင်းတရင်းမှာဖွဲ့စည်းပုံအရ385ယောက်ဖွဲ့စည်းပုံနဲ့ကျွန်တော်တို့ဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့အခုနေချာသောတာကအရင်တော့ကစီအောင်စုကကျွန်တော်တို့ကို300နဲ့ပဲပေါ့ခပ်ပြီးတော့တမတ်ထားတဲ့အားကိုကျွန်တော်တို့ထားရအောင်ပြဖြစ်ပြီးတော့မှကျွန်တော်တို့ဒီတရင်ငားရေးကိုကျွန်တော်တို့ပြတည်ဆောက်နေပါတရင်ငားရေးအပြင်ကျွန်တော်တို့ရှိမှာအဖွဲ့အစည်းကဟိုဌာနဆိုင်ရာဒီဟိုစီယူစီဌာနရှိတယ်ဘူနိုင်ငံရေးဌာနရှိတယ်ဘာနိုင်ရေးဌာနရှိတယ်ထောက်ပါရေးဌာနရှိတယ်နော်နောက်ပြီးတော့မှကျွန်တော်တို့မှာမြို့နယ်တရရှိပါတယ်မြို့နယ်တကျွန်တော်တို့အဖွဲ့အစည်းကခရိုင်တစ်ခုကိုအခြေခံပြီးတော့မှခရိုင်တမြို့နယ်တရှိပါတယ်မြို့နယ်ဆိုတာကကျွန်တော်တို့ပြည်နယ်မှာရှိတဲ့ခရိုင်တစ်ခုရဲ့မြို့နယ်တိုင်းကိုကျွန်တော်တို့မြို့နယ်တအဖွဲ့ဖြစ်ကျွန်တော်တို့ဖွဲ့စည်းထားပါတယ်အဲ့ဒါကလည်းဟိုခုနကတိုင်းရင်းငားရင်းအပြင်မြို့နယ်တခရိုင်တဌာနဆိုင်ရာတိတရှိပါတယ်အဲ့ဒါကြောင့်မလို့ဟိုအားအတိအကျကိုတော့ကျွန်တော်တို့မပြောလို့ပါဘူးโอเคဆိုတော့ဆရာတို့အဖွဲ့အနေနဲ့စစ်တပ်နဲ့အပြစ်ရထားကလည်းနှစ်ပေါင်း30နီးပါးရှိနေပြီ။ဒါပေမဲ့အခုအာဏာသိမ်းမှုနှစ်နှစ်ကျော်ကြာမှာစစ်တပ်ကိုပြန်တိုက်မယ်ဆိုပြီးအတင်းလင်းကြော်ညာပြီးတော့စစ်မျက်နှာဖွင့်လိုက်တာဟာဘာကြောင့်လို့ပြောလို့ရပါလဲခင်ဗျာ။ဘာကြောင့်ပြန်တိုက်လဲဆိုတဲ့ဟာကိုပဲကျွန်တော်တို့ဟိုပြောရမယ်ဆိုရင်တော့ဒီကနေ့ကျွန်တော်တို့တိုက်ပြီးမှာဖြစ်တဲ့အခြေအနေလူထုရဲ့တောင်းဆိုမှုလဲပါတယ်လို့ကျွန်တော်တို့အဖွဲ့အစည်းကခုနကကျွန်တော်တို့ပြောလိုက်ကျွန်တော်တို့အဖွဲ့အစည်းကနိုင်ငံရေးအဖွဲ့အစည်းဖြစ်တယ်ဒေါ်လာရေးအဖွဲ့အစည်းဖြစ်တယ်အခြေအနေအမျိုးမျိုးကြောင့်ကျွန်တော်တို့အဖွဲ့အစည်းကပြစ်ခတ်ရဆဲလောက်ရတာဖြစ်တယ်အဲ့တော့အပြစ်ခတ်ရဆဲလောက်တယ်ဆိုတာကကျွန်တော်တို့ကဟိုနိုင်ငံရေးရကျွန်တော်တို့အညှခံလိုက်တာမဟုတ်ပါဘူးတော့ကျွန်တော်တို့စစ်အုပ်စုနဲ့တနေ့ကပြပါရကျွန်တော်တို့လုံးဝပူပေါင်းလိုက်တာမျိုးမဟုတ်ပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီကနေ့ကျွန်တော်တို့ပြင်ဆင်မှုလုံလောက်တဲ့အချိန်ဖြစ်တစ်ခုရောက်တဲ့အခါမှာကျွန်တော်တို့ပြတိုက်ပုံဖြစ်တယ်ဒါကဟိုကျွန်တော်တို့ဘာကိုပြောရမလဲဆိုရင်ကျွန်တော်တို့အဖွဲ့အစည်းကလူထုတောင်းဆိုတဲ့တောင်းဆိုမှုနော်ကျွန်တော်တို့ဒီနိုင်ငံမှာအနာရှင်စနစ်ကနှစ်ပေါင်း80ကျော်ဖြစ်နေအောက်ချုပ်တဲ့ပုံမှာပြည်သူလူထုကဒါကျွန်တော်တို့ဖွဲ့စည်းရဲ့ကြေညာချက်နဲ့မှာတတိလေးအတိလေးပြောပြထားပြီးသားဖြစ်ပါအဲ့တော့မြေပြတောင်ပေါ်ဒေသအလုံးမှာရှိတဲ့ဘုံရန်သူကိုတိုက်တဲ့ပြည်သူတရလုံးနဲ့အတူကျွန်တော်တို့ဥပဆောင်ရည်ပြီးတော့မှကျွန်တော်တို့တက်မယ်ဆိုတော့ကျွန်တော်တို့ထပ်ပြကျင်ညာချက်တမှာတရားဝင်ပြောထားပြီးသားဖြစ်ပါတယ်အဲ့ဒါကလည်းကျွန်တော်တို့အသေးစိတ်အရှင်းပြဆရာမလို့လို့တော့ကျွန်တော်ဟိုဒီမှာဟုတ်ကဲ့ဒီဂျွန်လ23ရက်နေ့မှာမဲဆက်မြို့တိုက်ပွဲကိုစတင်ခဲ့တယ်ပေါ့နော်
ဆိုတော့အခုလက်ရှိအဲ့ဒီဒေတာမှာတိုက်ပွဲအခြေအနေတွေကဘယ်လိုရှိနေပါသလဲခင်ဗျာ9လ13ရက်နေ့မှာကျွန်တော်တို့ဒီမြစ်ဆက်ဒေသမှာရှိတဲ့ရန်သူစခန်းအခြေကုတ်စခန်းတွေကိုစပြီးတော့တိုက်ပါစပြီးတော့တိုက်ခိုက်တဲ့အချိန်မှာကျွန်တော်တို့စစ်ရေးရကျွန်တော်တို့လိုအပ်ချက်တွေကျွန်တော်တို့ပြင်ဆင်တဲ့နေရာမှာတချို့ဟာတွေကတော့ကျွန်တော်တို့ပြောလို့မရပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီတိုက်တဲ့အချိန်မှာတပြေးညီတစ်ချိန်တည်းပဲကျွန်တော်တို့ဒီမြချသာတာတိုက်ရင်နေရင်ကျွန်တော်တို့ ਨੇ ဟိုပူပေါင်းပြီးတော့มาတိုက်ခိုက်တယ်ဆိုတာတော့ကျွန်တော်ပြောချင်ပါတယ်။ရန်သူစခန်းချေကုတ်စခန်း၄၅ခုအမြောက်တပ်စခန်း၃ခု၂ခု၃ခုလောက်ကိုကျွန်တော်တို့ခုနှစ်ရက်တပတ်အတွင်းကျွန်တော်တို့ပြန်ပိုက်နိုင်တဲ့ခါကဒါတမိုင်းတလျှောက်မှာကျွန်တော်တို့ပထမဆုံးအကြိမ်တွေ့ရတယ်လို့ပဲကျွန်တော်ကတော့ရေးရတဲ့တိတ်ပြောချင်ပါတယ်။နောက်ပြီးတော့မှကျွန်တော်တို့တိတ်ဆိတ်ရတဲ့လက်နက်ခဲယားတွေကတခါမှကျွန်တော်တို့မမြင်ဘူးတဲ့လက်နက်ကြီးကျွန်တော်တို့တိတ်ဆိတ်ရမိပါတယ်အဲ့ဒါကလည်းဟိုကျွန်တော်တို့အခြေတိုင်ရင်ကျွန်တော်တို့ညူပေါတပ်ဖွဲ့ခုနကအားလုံးပါဝင်တဲ့တပ်ဖွဲ့နေနဲ့စီးရဲတဲ့ထုတ်ပြန်မှာဖြစ်ပါတယ်ဒီမက်ဆက်တိုက်ပွဲတွေအတွက်မှာစစ်တပ်ဘက်ကတည်ရင်မူဒုတည်ရင်မူစတဲ့သူတွေလက်နက်ချတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာပါတယ်ဒီကိစ္စကမှန်ကန်ပါသလားခင်ဗျာအဲ့ဒီကိစ္စကဟိုကျွန်တော်တို့ရှိမှာအဲ့ဒီတတင်းရမရှိပါနောက်ပြီးတော့ကျွန်တော်တို့ရှိမှာတိုက်ရင်မူရောဒူးရင်မူရောလက်နဲ့လာချတာအရာတရာကျော်ဆိုတာတော့မဟုတ်ပါဘူးဒါကတော့ကျွန်တော်တို့စစ်မြေပြင်မှာရှိတဲ့ကျွန်တော်တို့ဒီခုနကကျွန်တော်ပြောရုပ်ပြတဲ့ PDF ပါလေအဖွဲ့အစည်းတွေတပ်ဖွဲ့တွေအားလုံးကလည်းအသိဆုံးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှိမှာလက်နဲ့လာချတာအစုလိုက်ပြောလိုက်လာချတာမရှိပါဘူး။ဒါမဲ့တခုတော့ရှိတယ်ကျွန်တော်တို့ဒီ BB73 နပ်ပေါင်းစခန်းကိုချိန်မောဖို့အတွက်ကျွန်တော်တို့ပြင်ဆင်နေပါပဲ။သူတို့ကထိုင်းဖက်ကိုလက်နဲ့တော့ချတာတော့ဟုတ်ပါတယ်။အဲ့ဒါကတော့ကျွန်တော်တို့ရှိမှာလက်နဲ့ချတာမဟုတ်ဘူး။ဒါမဲ့တိုက်ရင်မူဒူးရင်မူဆိုတဲ့ဟာဟုတ်ပါဘူး။နောက်ပြီးတော့အရာတရာကျော်ဆိုတာလည်းမဟုတ်ပါဘူး။နောက်ပြီးဒီစစ်တပ်ရဲ့ jet တိုက်လေရင်ကိုလည်းပြစ်ချနိုင်ခဲ့တဲ့ဆိုပြီးဆရာတို့အဖွဲ့ကထုတ်ပြန်ထားရလဲတွေ့ရတယ်ပေါ့နော်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးလည်းသိကြပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဒါတော့ကျွန်တော်တို့တပ်မူးကြီးရဲ့ပြောပြချက်တပ်မူးကဒီကိုတိုင်တိုက်ခိုက်နေတဲ့တပ်မူးကပြောပြချက်အရသူတို့အားလုံးပြစ်လိုက်လို့ကြားသွားတယ်ဆိုတာတော့ကျွန်တော်တို့ပြောပါလဲပြောပါတယ်အဲ့ဒါတော့တရားဝင်တို့ကျွန်တော်တို့အတိပြုပေးနိုင်ပါတယ်။ဒါကတပ်မှုတယောက်တည်းမဟုတ်ပါဘူး။အဲ့မှာရှိတဲ့တပ်မှု၄ယောက်၃ယောက်ကအဲ့ဒါကိုအတိပြုပါတယ်။အဲ့တော့အဲ့ဒီလေရင်ကလည်းအခုချိန်ထိတို့ပြန်မတင်နိုင်သေးပါဘူး။အဲ့တော့စီရဲရကျွန်တော်တို့ဒီဆက်တိုက်နေတဲ့ချိန်မှာဒီအဲ့ဒီနေရာမှာစီရဲကဒီနေ့ထိပြေထန်တော့ဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီခုနကလေရင်ပြတ်ကျတယ်ဆိုတာကတော့ကျွန်တော်တို့တရားဝင်အတိပြုလို့ရပါတယ်။ဒါပေမဲ့အဲ့ဒီလေရင်ကဘာမျိုးစားလဲဆိုတာတော့ကျွန်တော်တို့ဒီကနေ့ထိမသိရသေးပါဘူးဟုတ်ကဲ့ဘလို့လက်နက်မျိုးစားကိုတုံးပြီးတော့ jet တိုက်နိုင်ကိုပြစ်ချခဲ့တာလဲခင်ဗျဆရာတို့အဖွဲ့မှာလေကြောင်းပြန်ကာကွယ်နိုင်တဲ့လက်နက်ရှိနေပြီလားခင်ဗျကျွန်တော်တို့ဒီအခုလက်ရှိနေဦးတော်လိုင်းရေးမှာအခုကျွန်တော်တို့တိုက်နေတဲ့တိုက်ပွဲတစ်ချောင်းလုံးမှာဒီလေကြောင်းပြန်ကာကွယ်တဲ့လက်နက်ကျွန်တော်တို့ကဲနီပြင်းနေမှာပေါ့မရှိသေးပါဘူးမရှိသေးပါဘူးကျွန်တော်တို့ကဒီလေရင်ပြည့်လဲနဲ့လို့ကလေးတွေပြောကြတာဒီတခြားဟာတွေပြောကြတာဟို white fight တို့ပါတို့ပြောကြတာအဲ့ဒါကတကယ်တော့ဒီကနေ့ခေအခြေအနေနဲ့ဒီကနေ့စစ်ဘက်အခြေအနေနဲ့ပြောရမယ်ဆိုရင်ဒီကနေ့သူတို့ခေမီတဲ့ဟိုရစစ်တော့ရဟရည်တွေနဲ့စစ်လေရည်တွေနဲ့ဆိုဒီ point five ဆိုတာဘာမှထိထိရောက်ကျွန်တော်တို့ဖြစ်နိုင်တယ်ဒါပေမဲ့ခုနကကျွန်တော်တို့ဟိုပြစ်ချနိုင်ခဲ့တဲ့ဟိုဒီလေရည်ကတော့ကျွန်တော်တို့လေကြောင်းရကကွယ်တဲ့လက်နဲ့ပြစ်တာမျိုးတော့မဟုတ်ဆိုတာတော့ကျွန်တော်ပြောလိုပါတယ်အဲ့တော့ကျွန်တော်တို့ဟိုဗာလက်နဲ့ပြစ်လဲဆိုတဲ့ဟာတော့ကျွန်တော်တို့အတိပြုတ်နိုင်ဖို့ကတော့ခက်ခဲရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုဆိုရင်ကလာလာလာအနေနဲ့
စစ်တပ်ကိုပြန်တိုက်နေပြီဆိုတော့ဆရာတို့အချိန်ကျလှုပ်ရှားရဒေတာဖြစ်တဲ့တန်လွင်မြင့်အရှိဘက်ကမ်းမှာပဲလှုပ်ရှားမှာလားခင်ဗျာ။ဘယ်ဒေတာတွေမှာလှုပ်ရှားဖို့ရှိမလဲခင်ဗျာ။ကျွန်တော်တို့ဖွဲ့စည်းရေး policy ကလူမျိုးပေါင်းစုံပြည်သူလူမျိုးရေးဖြစ်တယ်။အဲ့တော့ Granny ပြည်တစ်ခုထဲကိုအခြေခံဖို့ကျွန်တော်တို့ကမူပေါင်းကအဲ့လောက်ကြီးကြီးလေးပြတ်ထန်းထားတာမဟုတ်ဘူးအတွက်ကျွန်တော်တို့ကခုမဆက်ကိုတင်းတယ်မဆက်ကိုတင်းပြီးတင်းလို့ရတဲ့မြို့တိုင်းကိုတင်းမယ်လက်ကောကိုတင်းမယ်ကြားပြည်နယ်ကိုတင်းမယ်ပြီးနေပြီးတော့ကိုတင်းမယ်ကျွန်တော်တို့ရဲ့ရည်မှတ်ချက်ကတနိုင်ငံလုံးတင်းဖို့ဖြစ်တယ်စစ်အာဏာရှင်စနစ်တနိုင်ငံလုံးမှာပြုတ်ကျဖို့ဖြစ်တယ်ဒါကကျွန်တော်တို့ဖွဲ့စည်းရဲ့ရည်မှတ်ချက်ပန်းတိုင်ဖြစ်တယ်ဆရာနာရှင်တော်လေးမှာအခုချိန်ထိပါဝင်နေဆဲဖြစ်တဲ့ပြည်သူလူထုကိုဗာမျန်သတင်းစကားပါခြင်းပါတယ်ခင်ဗျာ။လုံးဝရတက်ပါအမြင့်ပြချင်မုန်းနိုင်တဲ့ခီလူထုကသူတို့ဆန့်ကျင်နေဆိုတာတော့ကျွန်တော်တို့ကတော့ယုံကြည်တယ်တော့တကယ်လဲကျွန်တော်တို့တန်းပြီကဒီကနေ့အာဏာရှင်စနစ်ပြုတ်ကျဖို့ဆိုတာတိတ်မဝေးတော့တဲ့ကာလမှာလို့ကျွန်တော်တို့ပြောလို့ရတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ခုနကပြောသလိုကျွန်တော်တို့အားလုံးညီညွတ်ကြရအောင်နိုင်ငံရေးအရစစ်ရေးအရကျွန်တော်တို့ကအဖိနှိတ်ခံဘဝတူဖြစ်တဲ့အတွက်ကျွန်တော်တို့ကိုနောက်ထကျွန်တော်တို့ရဲ့မျိုးဆက်နောက်ထဒီလိုအာဏာရှင်စနစ်ထပြီးတော့မှမဖြစ်နိုင်နိုင်အောင်ကျွန်တော်တို့ကအနည်းပြချင်မုန်းကြရအောင်လို့ကျွန်တော်ကတော့အားလုံးဒီလိုတို့ရောကျွန်တော်တို့လက်နက်ကင်အားစုဒီအားလုံးရောနိုင်ငံတကာမှာရှိတဲ့ကျွန်တော်တို့တိုက်ပေါ်တိုက်ဖက်ရဲဘော်ရဲဘက်ကျွန်တော်တို့မျိုးချစ်ပြည်ချစ်ပုဂ္ဂိုလ်တွေအားလုံးကိုကျွန်တော်အနေနဲ့တောင်းဆိုချင်ပါတယ်